ပီကရလာကတူနီးရှားနိုင်ငံကမ်းခြေမှာ IS တွေကိုအတူယူပြီးလုခဲ့တဲ့အကြမ်းဖက်မှုအတွင်းဗြိတိန်နိုင်ငံသား30အပါအဝင်လူ38ယောက်သေဆုံးခဲ့ရတဲ့အတွက်ဗြိတိန်နိုင်ငံအနေနဲ့ IS လို့အကြမ်းဖက်အဖွဲ့ကိုဘယ်လိုဖြေရှင်းမလဲဆိုတာအခြေအတင်ဖြစ်နေပါတယ်။ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်ကတော့ဝါဒဖြန့်ချီမှုကိုတိုက်ဖျက်ဖို့နဲ့နိုင်ငံသားတွေအကြမ်းဖက်အုပ်စုမှာပါဝင်ဖို့တွားရောက်သားတွေကိုတားဆီးဖို့ကြိုးပမ်းနာတွေလှုံ့ဆော်ဖို့မူဝါဒသစ်တွေကိုချပြခဲ့ပါတယ်။လန်ဒန်ကနေ VOA သတင်းထောက် Henry Richwell သတင်းပေးပို့ထားတာကိုကိုငင်းချန်ကပြောပြမှာပါ။လက်တလော IS အကြမ်းဖက်သမားတွေထုတ်လွှင့်ခဲ့တဲ့ဗီဒီယိုထဲမှာဆီးရီးယားအစိုးရစစ်သားတွေကိုတပ်ဖြတ်ပုံတွေပြထားတာမြင်ခဲ့ရပါတယ်။အခုလိုဝါဒဖြန့်နေပုံမျိုးတွေကိုဖြေရှင်းရမယ်လို့ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်ကပြောပါတယ်။ We're going to introduce new အခုလိုလှုပ်ဆောင်တဲ့သူတွေနဲ့ခေါင်းဆောင်တွေကိုရင်ဆိုင်ဖို့နဲ့သူတို့ဖြန့်ချီနေတဲ့အမိုးပွားမှုတွေကိုရပ်တန့်အောင်လုပ်ဖို့အတွက်အတိအကျသတ်မှတ်ထားတဲ့ဥပဒေအသစ်တွေပြဋ္ဌာန်းသွားမှာပါ။ဝေဖန်သူတွေကတော့ Mr. Cameron ဟာမွတ်စလင်အတိုင်းအဝိုင်းတစ်ခုလုံးကိုပြစ်မှတ်ထားနေတယ်လို့ပြောပါတယ် He's come out with a strong us and them ပြောနေပုံကမင်းတို့ငါတို့ခွဲခြားတဲ့ပုံမှာခွဲခြားပြီးကွဲပြားအောင်သူကလုပ်နေတာပါသူကအငင်းအခုံလှုပ်ချင်တာမဟုတ်ပဲအမြင်မတူသူတွေကိုနှုတ်ပိတ်နေစေချင်တာပါဒါပေမဲ့လည်းအဆွန်ရောက်မှုတွေကိုရပ်တန့်အောင်လုပ်နေတဲ့အဖွဲ့တွေကတော့အခုလိုမူဝါဒအသစ်တွေကိုရေပူအားအဖြစ်ကြိုးဆိုပါတယ်ဒီမူဝါဒအသစ်တွေဟာ IS တွေလူစုဆောင်နိုင်တဲ့အဓိကအကြောင်းရင်းတွေကိုဖြေရှင်းနိုင်ပါမလားဆိုတာကိုတော့လေးလာသူတွေကမေးခွန်းထုတ်ကြပါတယ် The one thing is missing from this whole approach to radicalization and extremism is အကြမ်းဖက်ရင်အောင်မြင်တယ်ဆိုတဲ့အယူဆဟာလူတွေကိုပိုးပြီးအဆုံးရအောင်လုပ်နေပေမဲ့အကြမ်းဖက်မှုကိုဖြေရှင်းဖို့လှုပ်ဆောင်မှုတွေမှာအဲ့ဒီအချက်ဟာပျောက်နေပါတယ်ပြီးခဲ့တဲ့နှစ်ကအီရတ်နိုင်ငံဒေသတော်တော်များများကို IS ကသိမ်းပိုက်နိုင်တဲ့အကြောင်းမျိုးဝါဒဖြန့်နာတွေကြောင့်အဲ့ဒီလိုမျိုးတိမ့်ပိုက်တာမျိုးမဖြစ်အောင်ထိန်းထားနိုင်ရမယ်လို့အရှရက်ကပြောပါတယ်ပြီးတော့သူတို့အဲ့လိုမျိုးမလုပ်နိုင်အောင်အဓိကလုပ်ရမှာသူတို့ကိုစစ်မြေပြင်မှာရင်ဆိုင်ဖို့ပါပဲဆီးရီးယားက IS ကိုတိုက်ခိုက်ဖို့အတွက်ဗြိတိန်အစိုးရဟာအငင်းခုန်လှုပ်စတင်ဆွေးနွေးနေပေမဲ့မြေပြင်တိုက်ခိုက်ရေးတပ်တွေကိုတော့လွှတ်မှာမဟုတ်ပါဘူး also clear that any action we take ဒါပေမဲ့လည်းကျွန်တော်တို့လုပ်သမျှကတော့အာဆတ်အစိုးရကိုအကူအညီပေးနေတဲ့ပုံစံမျိုးတော့မဖြစ်စေရပါဘူးအနောက်နိုင်ငံတွေအနေနဲ့ဦးစားပေးရွေးဖို့နောက်မတွန့်သင့်ဘူးလို့အရှရက်ကပြောပါတယ် The Assad issue has to be a lower IS ကိစ္စနဲ့နိုင်ရှင်အာဆတ်ကိစ္စဟာဒုတိယဦးစားပေးပါဒီဟာကိုနားမလည်မချင်းကျွန်တော်တို့အနေနဲ့အရှိန်အနှစ်ပေါင်းများစွာအကြမ်းဖက်မှုတွေပြန့်နှံ့တာကိုတွေးကြရမှာပါ American ပြည်ထောင်စုဟာညွန်ပေါင်းအဖွဲ့ကိုဦးဆောင်ပြီး IS စစ်သွေးကြွတွေကိုလေကြောင်းကတိုက်ခိုက်မှုတွေလုပ်နေပါတယ်ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်ကဗြိတိန်နိုင်ငံရဲ့ပါဝင်တိုက်ခိုက်မှုတွေကိုအီရတ်ကနေဆီးရီးယားအထိတိုးချဲ့စေခြင်းပေမဲ့ပါလီမန်ရဲ့သဘောတူညီချက်ရယူရမှာဖြစ်ပြီးဒါဟာလနဲ့ချီပြီးကြာနိုင်ပါတယ်ခင်ဗျာ